ချွန်းနိုင်ငံအလဲဝိုင်းမှာလှုပ်ခတ်ခဲ့တဲ့အင်အားပြင်းငလင်းကြောင့်ဇန်နဝါရီ9ရက်အထိရရှိတဲ့စည်ရင်းတွေအရသေဆုံးသူ62ဦးအထိရှိလာခဲ့ပြီးပျောက်ဆုံးသူအရေအတွက်293ဦးအထိမြင့်တက်လာခဲ့ကြောင်းဒေသဆိုင်ရာအာဏာပိုင်တွေကပြောပါရယ်ဇန်နဝါရီ1ရက်ဒေသဆန်တော်ချိန်ညနေပိုင်းကရစ်စတာစ်ကခုနှစ်တက်သမာ6ပြင်းရရှိတဲ့အင်အားပြင်းငလင်းဟာ ဟွန်ရှုဂျိုမာရှိတဲ့အီရှီကာဝါစီယင်စုမှာလှုပ်ခတ်ခဲ့ပြီးတဲ့နောက်ဂျပန်နိုင်ငံရဲ့အနောက်ဘက်ကင်ယူရန်တခြားဆူနာမီလှိုင်းရိုက်ခတ်မှုတွေဖြစ်ပေါ်ခဲ့ပြီးနေအိမ်နဲ့ကားတွေပင်လယ်ထဲကိုမျောပါခဲ့ပြီးကင်ယူရန်ဒေသတချို့မှာနေထိုင်သူတွေဟာလည်းကုန်းမြင့်ဒေသတွေဆီကိုရှောင်တိမ်ခဲ့ရပါတယ်။ဂျပန်နိုင်ငံတဝန်းကထောင်နဲ့ချီတဲ့ကယ်ဆယ်ရေးသမားတွေဟာအီရှီကာဝါစီ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီနေ့ပဲ
ကျွန်တော်ကတော့ကျွန်တော်ရဲ့ဖုန်းနဲ့ကျွန်တော်ရဲ့ဆိုရှယ်နဲ့တက်တွေကိုရှုဆိုင်နေရဆဲဖြစ်ပါတယ်။ ငလေးလှုပ်ခဲ့တဲ့နှစ်တကူနေတော့ကကျွန်တော်ဟာကျွန်တော်အမျိုးရင်းနဲ့အတူအိမ်ထဲမှာတာတာရရအနားယူနေခဲ့တာပါအခုထိတော့အိမ်ကအလုံးစုံပျက်စီးသွားတာမျိုးမရှိပေမဲ့လူနေလို့ရတဲ့အခြေအနေတော့မဟုတ်ပါဘူးရှေ့ဆက်ပါလို့ရမလဲဆိုတာလည်းမသိသေးပါဘူးလို့အသက် 2018年6月9日，日本海上开发的亚那与尼克拉瓦，阿库提罗因阿龙总表示多拉缪没事为咩，卢内罗亚的切尼罗冇好把握，随时把罗亚姆勒索拉勒麦地提瓦布罗，阿等阿塞多尼阿约，瓦吉马内苏苏阿巴维缪阿米阿比阿马米拉姆叫，阿桑欧阿米阿比阿米拉表示给为尼耶的处表示给瓦雷，埃迪达马亚伊萨克内马库隆内态度东当得趟西亚叫水位，阿桑欧内亚特门内表价给瓦雷，苏纳米来内亚开幕叫阿潘德莫瑞内缪姆内阿杜，苏苏迪达马提盖表示莫瑞撇波给瓦雷，这边马内塞内代，阿里内亚切卢克里水位咩，提盖表示莫阿米阿比阿西给的阿里卢克姆撇塞内哈中当中给撇波雷，那趟塞德库内